မင်္ဂလာပါရှင်ဒီကနေ့ဒီဇင်ဘာလ17ရက်နေ့ကျမိုင်နယ်အာဇောင်းကြီးဌာနရဲ့ညာရှိနယ်ထုတ်ပြန်ချက်အရကိုဗစ် -19 အတီပြုလ una တက်တွင်နဲ့ကိုဗစ်နဲ့ပတ်သက်ပြီးတော့ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးသွားမှာပါဒီကနေ့ညာရှိနယ်ကျမိုင်နယ်အာဇောင်းကြီးဌာနရဲ့ထုတ်ပြန်ချက်အရဆိုရင်မြန်မာနိုင်ငံမှာကိုဗစ် -19 အတီပြုလ una တက်136ဦးထပ်မံတွေ့ရှိထားရတယ်ဖြစ်ပါရတယ်ဒါကလည်းသက်ခွဲနမူနာစုပေါင်း14500ကျော်ကိုတက်ခွဲစီရတဲ့အခါမှာ ဒီလိုနာတထောင်ကျော်ထပ်မံသိရှိကြရတဲ့ဖြစ်ပါရယ်ကိုဗစ်ကြောင့်သေဆုံးသူအစ်သက်ဟာဆိုရင်လည်း21ဦးရှိရယ်ဆိုပြီးတော့ထုတ်ပြန်ချက်ထပ်မံဖော်ပြချပါရယ်စေယုံစင်ခွင့်ရတဲ့သူကတော့1399ဦးထပ်မံစေယုံစင်ခွင့်ရတော့ပဲဖြစ်ပါရယ်ဆက်လက်ပြီးတော့7လကျော်ကာလကြွင်းမြန်မာနိုင်ငံရဲ့ကိုဗစ်နဲ့နေရောဂါဘုကူးစက်မှုအခြေအနေတွေကိုတင်ဆက်ပေးသွားမှာပါ မရှိလာနေသုံးနှစ်နေစာပြီးမြန်မာနိုင်ငံမှာကိုဗစ် -19 ရောဂါပိုးကူးစက်ခဲ့အားဆိုရင်ဒီကနေ့ညအချိန်တိဆိုရင်ဒီပြလူနာစုပေါင်း31498ဦးထိရှိသွားပြီလက်ဖြစ်ပါတယ်။တေဆုံးသူစုပေါင်းအားဆိုလဲ2398ဦးထိရှိနေပါဗော။တဆက်ရတိုင်းနယ်ပြည်နယ်အားစေယုံနယ်မှာစေကူတာနဲ့ဆေလူနာကတော့18884ဦးရှိပါတယ်။ကိုဗစ် -19 ရောဂါပိုးကူးစက်ခံရပြီးရောကူတာပျောက်ကင်းသွားသူစုပေါင်းကတော့ 2916ဦးဒီရှိနေလက်ဖြစ်ပါတယ်ဆက်လက်ပြီး COVID-19 ရောဂါပိုးကူးစက်ရတဲ့အတူပြူလူနာတွေခြေကနေတေဆုံးမှုအခြေအနေတွေကိုရခိုင်တွင်းအွန်လိုင်းတင်ဆက်ပေးသွားမှာဖြစ်ပါတယ် COVID-19 အတူပြူလူနာ3000 1400ချောတဲ့မှာဆိုရင်တေဆုံးလူနာစုပေါင်း2360ဦးတေဆုံးချလည်းဖြစ်ပါတယ်ဒါကတော့အတူပြူလူနာတွေခြေကနေတေဆုံးရခိုင်တွင်းတေဆုံးချတာပါဆက်လက်ပြီးတိုင်းတဲ့ပြည်နယ်လိုက် ကိုဗစ်နဲ့ရောဂါပိုးကူးစက်မှုအခြေအနေတွေကိုတင်ဆက်ပေးသွားမှာပါမြန်မာနိုင်ငံရဲ့ဒီကိုဗစ် -19 ရောဂါပိုးကူးစက်သဲမှာရောရန်ကုန်တိုင်းကရောကူးစက်မှုအများဆုံးပါရန်ကုန်တိုင်းကမှဆိုရင်အတူပြလနာ7865ဦးကြိရှိနေပြီလဲဖြစ်ပါတယ်ဒုတိယအများဆုံးကတော့မန္တလေးတိုင်းပါမန္တလေးတိုင်းကမှဆိုလျှင်အတူပြလနာ10892ဦးကြိရှိနေပြီလဲဖြစ်ပါတယ်တတိယအများဆုံးကပဲခူးတိုင်းပဲခူးတိုင်းကမှရောအတူပြလနာ6938ဦးရှိပြီးတော့ စတုတ္ထအများဆုံးဖြစ်တဲ့ရခိုင်ပြည်နယ်မှာတော့အတ비ပြူလနာ2005 060အထိရှိနေပြီလည်းဖြစ်ပါရယ်ဒါကတော့ COVID-19 ကူးစက်မှုအခြေအနေတွေကိုတိုင်းတဲ့ပြည်နယ်လိုက်ကူးစက်မှုအခြေအနေတွေကိုတင်ဆက်ပေးသွားမှာဖြစ်ပါရယ်ဆက်လက်ပြီး COVID-19 ကူးစက်မှုအခြေအနေတွေနဲ့ပတ်သက်ပြီးတော့သတင်းရယူထားတဲ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါရယ် ပထမဆုံးသတင်းကတော့ဒီမန္တလေးမှာကိုဗစ်စီကံချိုးဖောက်တဲ့သူတွေရှိရနေတဲ့ဒဏ်ကြေး3660ကျော်ရရှိရဆွဲသတင်းမှာမလီတဟဆိုရင်လဲဒီပိုကူးဆက်မှုတွေများလာတော့ဒီဇင်ဘာလ9ရက်နေ့ကနေပြီးတော့ဒီဇင်ဘာလ16ရက်နေ့အထိ stay at home တတ်မှတ်ထားရလဲဖြစ်ပါတယ်။ဒီ stay at home တတ်မှတ်ထားတဲ့အချိန်မှာကိုဗစ်19ရောဂါပိုးစီကံပေါက်ပြက်တဲ့သူတွေရှိရနေတဲ့ဒဏ်ကြေးရယူကောက်ခံထားတာကနေပြီးတော့3660ကျော်ရရှိထားရလဲဖြစ်ပါတယ်။ တအားတော့ဒီဇ ెంబ ာလ9ရနေ့ကစပြီးတော့ဒီဇ ెంబ ာလ16ရနေ့ညနေပိုင်းအထိတန်ရိုက်ခံရတူပေါင်း1320နူစီယာနီ တန်ကျငွေရရှိထားရလည်းဖြစ်ပါတယ်ဒီတန်ကျငွေတွေကိုတော့မန္တလေးခရိုင်ထဲကပြတူလူစုအကြွတ်ကလွဲပြီးတော့တခြားဗင်ညားမှာမတုံဘူးလို့လည်းဒီတိုင်းအစိုးရကထုတ်ပြန်ကြတ်မှာဖော်ပြကြားပါတယ်ဒါပေမဲ့မန္တလေးမာတီစတိတ်အထောက်အကူအညီကိုဒီဇင်ဘာလ16ရက်နေ့ဒီကနေ့မှာပဲပေးဖြတ်လိုက်ပြီးတော့ဒီစတိတ်အထောက်အကူအညီနဲ့ပတ်သက်တဲ့အရေးယူမှုတွေကိုတော့ညကနေ့ကစပြီးမပြုတ်လောက်တော့ဘူးလို့လည်းဒီမန္တလေးတိုင်းဒီတိုင်းအစိုးရအဖွဲ့ကထုတ်ပြန်ကြားပါတယ်နောက်ထပ်သတင်းတပုတ်ကတော့ဒီကာကွယ်ရေး ဝဲယူရမငွေလိုရင်ခုနှစ်မန္တန်ရဲ့ဝင်ကြီးဌာနအတုံးစီတွေကနေတုံးမဲ့ဆိုရတဲ့အတင်းပါလက်ရှိမှာလည်းဒီကြမိုင်းတဲ့အာကစားဝင်ကြီးဌာနကနေကာကွယ်ဆေးတွေရရှိနိုင်ဖို့အတွက်ဆောင်ရွက်နေရဖြစ်ပြီးတော့ဒီကာကွယ်ဆေးဝဲယူရရှိနိုင်ဖို့အတွက်စီမံကိန်းမန္တန်ရဲ့စက်မှုဝင်ကြီးဌာနကနေပြီးတော့ဒီငွေကြေးတွေကိုဆောင်ပေးနေရလဲဖြစ်ပါတယ်ကိုဗစ်ကာကွယ်ဆေးဥဝဲယူဖို့အတွက် မွေလိုအပ်လာခဲ့ရင်ဒီဝန်ကြီးဌာနအတုံးစိတ်တွေကနေပြီးတော့ပြန်လဲနှုတ်ယူသွားမယ်လို့ဒီစီမံကိန်းပန်တာရိုင်းနဲ့စမှုဝန်ကြီးဌာနအမေရန်အသွင်းမူပုံဦးတန်းထွန်းနိုင်ကပြောဆိုချတာပါဒီအတွက်လဲ2019-2020ဘန်ဒာနေမှာတဆရာခိုင်နှုန်းကိုပြန်အပ်ခိုင်းထားပြီးတော့ဒီနှစ်2020-2021ဘန်ဒာနေမှာလေလိုအပ်လာရင်ဒီသက်ဆိုင်ရာဝန်ကြီးဌာနတွေရဲ့ဘတ်ဂျက်တွေကိုပြန်ပြီးနှုတ်ဖို့ရှိတယ်လို့လဲဆိုပါရဲဒါပြင်ဒီကောက်ွက်စည်းအတွက်ကပ္ပဗန်ကနေချင်းငွေဒေါ်လာတန်း60ရယူဖို့ညှိနှိုင်းနေတယ်လို့လဲသိရပါရဲ တတရသတင်းသဘောအအနေနဲ့ကတော့ဒီ mass မတတ်တဲ့ဈေးတွေဒီမှာဈေးမဝဲဖို့စက်မရင်းတဲ့အာကစားဝန်ကြီးဌာနကတိုက်တွန်းထားတာပါဒီစက်မရင်းတဲ့အာကစားဝန်ကြီးဌာနအနေနဲ့ဒီ mass မတတ်တဲ့ဈေးတွေဒီမှာဈေးမဝဲဖို့ねဒီဈေးဝဲခွင့်ပြေပင်ဖို့အတွက်တိုက်တွန်းထားပါမယ်လဲလက်ရှိမှာတော့ဒီဈေးရိချတ်မှာဈေးတွေဒီဈေးတွေအနေနဲ့ပေါ့နော်ဒီ mass မတတ်ဘဲနဲ့ရောင်းချနေရတာရှိနေတာလေတွေးရပါတယ် ကျမရဲ့ဌာနအနေနဲ့ကတော့ဒီတနင်္ဂနွေလုံးအတိုင်းသာအနေနဲ့ဒီသက်ဆိုင်ရာမြို့နယ်ရက်ွက်တည်အလိုက်ဈေးတွေမှာ mask campaign ပြုလုပ်ကြပြီး mask net phishing အခက်မဲ့ဖျက်ဝေးတာတွေလှူဆောင်ပေးနေပါတယ်ဒီလိုလှူဆောင်ရမှာလဲဈေးသူဈေးသားတွေကအုတ်ချုပ်ရေးအဖွဲ့အစည်းနဲ့ကျမရဲ့အဖွဲ့တွေလာချိန်မှတာ mask ကိုတက်ဆင်ပြီးတော့ကြံတဲ့အချိန်မှာမတက်ဘဲနေရရှိနေတဲ့အတွက်ဒီလိုမလှူဆောင်ကြဖို့ကျမရဲ့ဌာနတာဝန်ရှိသူတွေကတိုက်တွန်းပြောဆိုထားပါတယ်ဒီကျမရဲ့ဝန်ကြီးဌာနရဲ့ထုတ်ပြန်ချက်မှာလဲသက်ဆိုင်ရာဈေးတာဝန်ခံနဲ့ဈေးကြီးကြပ်သူတွေအနေနဲ့ဒီ ပစံနိုင်ငံစီးမတ်စ် ਨੇ မျက်နာအကာဖီရှိစနစ်တကြသတ်င်ထားတာမရှိတဲ့ဈေးရောင်းသူတွေကိုဈေးရောင်းချခွင့်လုံးဝမပြုဖို့ကြီးကြပ်ဆောင်ရွက်ပေးဖို့တိုက်တွန်းလို့ဆိုထားပါတယ်။နောက်ဆုံးသတင်းသဘောက်ကတော့ဒီ WHO ဥဆောင်တဲ့စုံစမ်းစစ်ဆေးရေးအဖွဲ့ကိုတရုတ်ကကျူးဆိုရယ်ဆိုရယ်သတင်းမှာဒါလည်းကိုဗစ် -19 ရောဂါပိုးဆက်တင်ဖြစ်ပွားခဲ့တယ်လို့လူအများယူဆနေကြတဲ့ဒီတရုတ်ပြည်ဟူပေပြည်နဲ့ဝူဟန်မြို့ကို WHO ဥဆောင်တဲ့စုံစမ်းစစ်ဆေးရေးအဖွဲ့ရင်းတွားရောက်စစ်ဆေး မအပေါ်မှာဒီတရုတ်အစိုးရနည်းနဲ့ကြုံဆုံလိုက်တဲ့ဆိုရဲအကြောင်းကိုဒီဇန်မာလ19ရက်နေ့ကဒီ WHO ကနေပြောကြလိုက်တာလည်းဖြစ်ပါရဲဒီ COVID-19 ရောဂါဇစ်မြစ်ကိုစုံစမ်းဖို့နိုင်ငံတကာရဲ့တောင်းဆိုချက်တွေဟာတရုတ်စန့်ကျင်ရေးတောင်းဆိုချက်တွေဖြစ်တဲ့ဆိုပြီးတော့ပြင်းပြင်းထန်ထန်တရုတ်အစိုးရကကว้างကွက်ထားတာလည်းဖြစ်ပါရဲကြပါမယ်လည်းအခုတော့တရုတ်အစိုးရက WHO ကိုဥဆောင်တဲ့စုံစမ်းရေးကိုခွင့်ပြုလိုက်တာဖြစ်ပါရဲနိုင်ငံတကာစုံစမ်းရေးအဖွဲ့နဲ့သူတို့သွားမဲ့နေရာတွေနဲ့ပတ်သက်ပြီးဆွေးနွေးဖို့ WHO ကတိရုတ်အစ so se ို so းရနဲ့ဆက်လက်ဆက so so ်သွယ်ဆောင so ်ရွက်နေတယ်လို့လည်း WHO ရဲ့တာဝန်ရှိသူတူတူကပြောဆိုခဲ့ပါရတယ်။တိရုတ်နိုင်ငံဟာဒီရောဂါဖြစ်ပွားမှုအတိုင်းအတာကိုဖုံးကွယ်ခဲ့တယ်လို့ဆွဆဲချတာနဲ့အမေရိကန်နိုင်ငံကတော့ WHO ဦးဆောင်တဲ့စုံစမ်းရေပွင့်လင်းမြန်တာမှုရှိဖို့အတွက်တောင်းဆိုချပါရတယ်။ WHO ဦးဆောင်တဲ့နိုင်ငံတကာသိပ္ပံပညာရှင်10ဦးပါတယ်အဖွဲ့ဟာဆိုရင်လာမယ့်ဇန်နဝါရီလအစအွမ်းမှာတိရုတ်နိုင်ငံမူဟာမြိုကိုတွားရောက်ပြီးစုံစမ်းစစ်တော့မှာဖြစ်ပါရတယ်။ ဒါတော့ကိုဗစ်နဲ့ပတ်သက်ပြီးတော့နောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးကြရလဲဖြစ်ပါတယ်။ဆက်လက်ပြီးတော့အာဆီယံဒီသွင်ရအာဆီယံနိုင်ငံတွေအချင်းချင်းမှာကိုဗစ် -19 ရောဂါပိုးကူးစက်မှုအခြေအနေတွေနဲ့ပတ်သက်ပြီးတော့တင်ဆက်ပြီးတွားမှာပါ။ဒီအာဆီယံဒီသတွေအချင်းချင်းမှာတော့ပိုးကူးစက်မှုအများဆုံးနိုင်ငံကတော့အင်ဒိုနီးရှားနိုင်ငံမှာအင်ဒိုနီးရှားနိုင်ငံမှာဆိုရင်အတီပြုလူနာစုပေါင်း6000ကျော်ရှိနေပြီလဲဖြစ်ပါတယ်။ဒီကနေ့မှာဆိုရင်လည်းအင်ဒိုနီးရှားနိုင်ငံမှာသတ်တူအတီပြုလူနာ 6989U 1000ดอลลาร์ละဖြစ်ပါတယ်။ယောကပျောက်ကျင်းသူစူပေါင်းကတော့93,199ອັນທີ່ຊິປິຍໍ.ໄດ້ສົ່ງໂຕສူပေါင်းກໍ 19,514U ທີ່ໄດ້ສົ່ງຊາແລ້ວဖြစ်ပါတယ်.ອິນໂດນີຊາနိုင်ငံ માં ກໍ COVID COVID ယောກະໂພຄຸဆက်ຄັນຍາປິຍໍດີກະນີ້ຖ້າໄດ້ສົ່ງຊາໂຕທີ່ຫາຊຸແລ້ວ 124U ຊິຫນິຍາບາ.ດຸຕິຍະອມຍາສົງກໍຟິລິປິນနိုင်ငံບາ.ຟິລິປິນနိုင်ငံບາກໍອະຕິປິຫຼຸນາສူပေါင်း63,500 ຊອກຖાອງຈໍອທີຊິນິພິໂອດີກະນີ້ມາສອນແທດໂຕອະຕິປິລະນາ2122ອູແທດໂຕຕິປິລະນາດ້ວຍຊິຖ້າແລ້ວຜິດໄປແດ່ຍອກາປ້ອງກິນໂຕສຸປອງກະ6300ຈໍອທີຊິນິພິໂອຕີສົງໂຕສຸປອງກະ6800ຈໍອທີຕີສົງຖ້າແລ້ວຜິດໄປດີກະນີ້ມາສອນໃຫ້ຟິລິບປິນດັງກະມາຕີສົງໂຕອະຕິ25ອູຊັ້ນມັນ ထတူတည်ဆုံးချာလည်းဖြစ်ပါဗျာ။မြန်မာနိုင်ငံကတော့ဒီအာဆီယံနိုင်ငံတိုင်းတွေချင်းမှာကတော့တတိယအများဆုံးပိုကူးဆက်ခံရတဲ့အခြေအနေတွေမှာပါ။မြန်မာနိုင်ငံမှာဆိုရင်ဒီကနေ့ည8နာရီအထိပိုကူးဆက်ခံရသူစုပေါင်း3,1416ဦးဒီရှိနေပြီလည်းဖြစ်ပါတယ်။ဒီကနေ့ည8နာရီထုတ်ပြန်ချက်အရထတူအတီပြုလ ුණ ာဆောင်လည်း1136ဦးဒီရှိနေရလည်းဖြစ်ပါတယ်။ COVID-19 ရောဂါပိုပြောက်ကင်းသွားသူစုပေါင်းကတော့ ကိုတောင်1916ဦးဖြစ်ပြီးတော့တေဆုံသူစုပေါင်းရော1398ဦးပါဒီကိညာထုတ်ပြန်ချက်တည်းမှာဆိုလဲချက်တိုးတေဆုံသူဟာ27ဦးရှိနေရလက်ဖြစ်ပါတယ်ဆက်လက်ပြီးတော့အာဆီယံဒေသအတွင်းကိုဗစ် -19 ရောဂါပိုးကူးဆက်ခံရပြီးတေဆုံမှုအခြေအနေတွေကိုယာခိုင်နှုံးအလိုက်တင်ဆက်ပေးမှာပါဒီအာဆီယံနိုင်ငံတွေအားလုံးမှာဆိုရင်တော့ကိုဗစ် -19 ပိုးကူးဆက်ပြီးတော့တေဆုံမှုအများဆုံးကတော့အင်ဒိုနီးရှားနိုင်ငံမှာအင်ဒိုနီးရှားနိုင်ငံဟာဆိုလဲအတီးပြူလူနာတွေချေက300ခန့်တေဆုံထားပဲဖြစ်ပါတယ် တတိယအများဆုံးကတော့ဗီယက်နမ်နိုင်ငံဗီယက်နမ်နိုင်ငံမှဆိုရင်လည်းအတီးပြူလူနာတွေချက်ကနေသတမငါးရခိုင်တို့တင်ဆောင်ချလာဖြစ်ပါတယ်တတိယအများဆုံးကတော့မြန်မာနိုင်ငံမြန်မာနိုင်ငံဆိုလည်းအတီးပြူလူနာတွေချက်ကနေသတမတေးရခိုင်တို့တင်ဆောင်ချတာပါဒီကမ္ဘောဒီးယားနိုင်ငံနဲ့လာအိုနိုင်ငံကတော့ကိုဗစ် -19 ရောဂါပိုးကူးစက်ခံရပြီးတော့တင်ဆောင်ထားတဲ့အတီးပြူလူနာမရှိသေးပါဘူးဆလဘီကိုဗစ်နိုင်ငံဒီကဘာတော်ဝန်ကူးစက်မှုအခြေအနေတွေနဲ့ပတ်သက်ပြီးတော့တင်ဆက်ပေးမှာပါဒီ ၂၀19ခုနှစ်ဒီဇင်ဘာလကုန်ပိုင်းအားသာမန် COVID-19 ရောဂါပိုးကူးစက်ခဲ့တာဟာဆိုရင်ဒီကနေ့အချိန်ထိကဘာတဝန်းပိုးကူးစက်ခံရသူစုပေါင်း85တန်းကျော်ရှိနေပြီလဲဖြစ်ပါတယ်။ဒေဆုံးသူစုပေါင်းကတော့16တန်းကျော်ရှိနေပါဗ်။ COVID-19 ရောဂါပိုးကူးစက်ခံရပြီးတော့ကုသပျောက်ကင်းသွားသူစုပေါင်းကတော့ကဘာတဝန်း52တန်းကျော်ရှိနေရလဲဖြစ်ပါတယ်။လက်ရှိကဘာတဝန်းမှာလည်းဒီ နိုင်ငံကြီးတချို့တွေမှာကာကွယ်ဆေးတွေစတင်ထိုးနှံနေတဲ့အခြေအနေတွေဖြစ်ပါတယ်ဒါပေမဲ့လည်းဒီကမ္ဘာသုံးပိုကူးဆက်မှုအခြေအနေကတော့မြင့်တက်နေသေးပါဒီလိုပဲမြန်မာနိုင်ငံမှာလည်းကိုဗစ် -19 ရောဂါပိုးကူးဆက်မှုနေနှောင်းနေတာတော့ကြာဆင်းသွားခြင်းမရှိသေးပါဘူးဒီအတွက်လည်းကျန်းမာရေးနဲ့အာဆာဝန်ကြီးဌာနကပြည်သူတွေအနေနဲ့သ tru ရဲ့ထုတ်ပြန်ချက်တွေ၊လမ်းညွှန်ချက်တွေ၊စီကန်းချက်တွေကိုလိုက်နာဖို့အရေးကြီးနေသေးတယ်လို့တိုက်တွန်းထားပါတယ်ကျမကတော့နှုတာပါ